လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ကနိုင်ငံရေးကျင်းသားတွေရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးသူအဓိကစိုးရိမ်ကြောင်းနိုင်ငံရေးကျင်းသားမိသားစုဝင်တွေနဲ့တွေ့ဆုံရမှာပြောဆိုသွားခဲ့တယ်လို့သိရပါဗျ။ဟုတ်ကဲ့ဟိုသူရဲ့မိသားစုပေါ်မှာပေါ့နော်တဲ့ကအဓိကတော့အခုလောစေအထက်ကထောင်ထဲမှာရှိတဲ့ဟိုအချင်းကျွန်တော်တို့ဒီသက်ဆိုင်နေမိသားစုဝင်တွေရဲ့အော်အားရပေါ့အချင်းကြာနေလေယူနီတက်အောင်ချင်းကြာနေတဲ့နိုင်ငံသမားတွေရဲ့စက်မာကြီးပေါ့ဒီကစိုးရိမ်နေပေါ့နော်အခုလိုအခြေအနေလေးမှာအဲဖြစ်လာပြီဆိုလဲသူ့ကိုတင်ပြဖို့အတွက်အန္တရာယ်မှားတယ်လေအဓိကတော့စက်မာကြီးသူစိုးရိမ်နေပေါ့နော်ဒေါ်ဆန်းစုကြည်ဟာယုံကြည်ချက်ကြောင့်ချင်းကြာခံနေရတဲ့နိုင်ငံရေးကျင်းသားမိသားစုဝင်တွေနဲ့ရန်ကုန်မြို့ရွှေခေါဏမြို့နယ်မှာရှိတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရောမှာဇန်နဝါရီလ9ရက်နေ့နေ့လယ်12နာရီမှာတွေ့ဆုံပြီးအခုလိုပြောကြားသွားခဲ့တာပါ45မိနစ်ကြာတွေ့ဆုံခဲ့တဲ့ဒီတွေ့ဆုံမှုမှာကိုကိုကြီးကိုမင်းစရာကိုထေးကျွဲကိုထေးတန်းကိုတန်းတင်ကိုပန်တိတ်ထွန်းကိုသက်စော်ကိုနိုင်လင်းကိုကျော်ကျော်ထွေးကိုပြိုးချူမတသက်အောင်စတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေနဲ့တွေ့ဆုံခဲ့တာပါ။ဟုတ်တော့ကတော့သူတို့ကနေပြီးတော့အဆိုပြည့်တဲ့တော်တင်လို့ရတယ်ဇန်နဝါရီလ4ရက်နေ့လွန်လင်းချမ်းသာခွင့်မှာနိုင်ငံရေးအကျဉ်းသားတွေအများပြပါဝင်လာခြင်းမရှိတာဟာနိုင်ငံရေးအကျဉ်းသားများကိုညီဆောက်ရှောက်ရေးအသင်း ABB ရဲ့ထုတ်ပြန်တဲ့စာရင်းတွေပြည်ထောင်စုမှာရှိတဲ့စာရင်းတွေနဲ့ NLD ကထုတ်ပြန်တဲ့စာရင်းတွေကိုညှိနှိုင်းလို့မရသေးတာကြောင့်လို့ဒေါက်တာဆက်စစ်ကြီးကပြောဆိုခဲ့တယ်လို့လည်းသိရပါဗျ။အခုအချိန်မှာတော့ကျွန်တော်တို့အနေနဲ့တော့တတ်နိုင်တော့လို့အကျဉ်းသားတွေကိုတော့စီစစ်နေတယ်။ ABBလက်ရှိသမရဦးသိန်းစိန်အစိုးရလက်ထက်မှာပဲလူငယ်ချမ်းသာဝင်3ရက်တန်းတိုင်းပြုလုပ်ပေးခဲ့ပေမဲ့နိုင်ငံရေးအကျဉ်းသားအနည်းငယ်သာလွတ်မြောက်လာခဲ့ပြီးအဲ့ဒီလွတ်လာတဲ့အထဲမှာလည်းကိုမင်းကိုနိုင်တို့လိုဦးခွန်ထွန်းတို့လိုအဓိကကြတဲ့ခေါင်းဆောင်တွေတော့ပါဝင်လာခြင်းမရှိခဲ့ပါဘူးခင်ဗျာ။နောက်မှာဘုန်းဘုရားမြေသားတို့ကလည်းမကျတော့ဘူး။